ရခင်အားလုံးလည်းမင်္ဂလာပါရှင်ကျမဒီနေ့အမဲသားဆုံးလုပ်နေတဲ့ယူပြပြမှာဖြစ်ပါတယ်ရှင်ဒီအမဲသားဆုံးလုပ်နေရလေစားလိုက်လို့ရှိရင်အမဲသားလုံးဟာထုတ်ထုတ်ထုတ်လေးနဲ့တင်းနေနဲ့စားဖို့ကောင်းပါတယ်ရှင်အမဲသားလုံးလုပ်ဖို့အတွက်အရင်ဦးဆုံးလိုအပ်တဲ့ပစ္စည်းတွေကတော့အနေတော်သုံးထားတဲ့အမဲသားတစ်ပောင်ခွဲခန့်ဘေကင်ပေါင်ဒါလက်ဖက်ရည်စုံနဲ့တစ်စုံပြောင်းဖူးမုန်သမင်းစားစုံနဲ့နှစ်စုံပဲစီအကြီးသမင်းစားစုံနဲ့နှစ်စုံငံပြာရီသမင်းစားစုံနဲ့တစ်စုံစားလက်ဖက်ရည်စုံနဲ့တစ်စုံငေကောင်းမုန်လက်ဖက်ရည်စုံဝက်ဂျင်းမုန်လက်ဖက်ရည်စုံနဲ့တစ်စုံနဲ့ကျဥ်တလုံးတို့ဖြစ်ပါတယ်ရှင်အရင်ဦးဆုံးသုံးထားတဲ့အမဲသားသုံးလေးကိုကျိတ်ဆက်ထဲမှာထည့်ပြီးတော့ကျိတ်ပြရမှာဖြစ်ပါတယ်ရှင်မဲသားတွေကြည်လာပြီဆိုရင်တော့ချက်ဥမှလွဲပြီးတော့ပါဝင်တဲ့အမှုတ်တွေအကုန်လုံးရောပြီးတော့ပြန်ကျိတ်ပေးရမှာဖြစ်ပါတယ်ရှင်အမှုတ်တွေသမလာပြီဆိုရင်တော့ဒီကဲသုံးလေးသုံးတော့ထည့်ပြီးတော့ပြန်ပြီးတော့ကြိုက်ပေးရမှာဖြစ်ပါတယ်ရှင်ဒီကဲသုံးလေးထည့်ပြီးတမလာပြီဆိုရင်တော့အကျုပ်သုံးလုံးကိုဖောက်ထည့်ပြီးတော့နောက်ဆုံးပိတ်ပြန်ကြိုက်ပေးရမှာဖြစ်ပါတယ်ရှင်အမဲသားနဲ့အစာတွေကတော်တော်လေးရောချီပြီးတမောင်းသွားပြီဆိုရင်တော့ပလာစတစ်အိတ်ဒုမဟုတ်ဇစ်ဘလော့အိတ်ထဲကိုထည့်ပြီးတော့ရေကဲတာထဲမှာမိနစ်50လောက်တိမ်းထားပေးရမှာဖြစ်ပါတယ်ရှင်မဲသားထုတ်ကိုရေခဲတာထဲမှာထည့်ထားတဲ့အချိန်မှာအိုးတလုံးထဲမှာရေကိုသိမ်းထားပေးရမှာဖြစ်ပါရဲ့ရှင်မီးကိုအလဲလက်ထားပြီးတော့ပူအောင်ပဲသိမ်းပါမယ်ဆူအောင်လို့မသိမ်းပါဘူးရှင်မိနစ်50ပြည့်လို့ရေခဲတာထဲကနေထုတ်ပြီးသွားရင်ဆိုလို့ရှိရင်တော့ပလတ်စတစ်ရဲ့ထိတ်နဲ့ထိတ်ဖက်ကိုဖြတ်ပြီးတော့မဲသားလုံးကိုမဲသားကိုညှစ်ထုတ်ပြီးတော့ဇွန်နဲ့ယူပြီးတော့သိမ်းထားတဲ့ရေပူထဲကိုထည့်ပါမယ်ရှင်ဇွန်လေးနဲ့အသားလေးနဲ့ထည့်ယူမယ်။ဒီပူသေးကိုလုံးပြီးတော့ထည့်ပေးပါမယ်ရှင ခုလိုမျိုးမဲသားလုံးတွေကအိုးရဲ့အပေါ်ဘက်ကိုမျက်နှာပြင်အပေါ်ဘက်ကိုသက်လာပြီဆိုရင်တော့ငါးမဲလောက်ထားပြီးတော့ရေခဲထည့်ထားတဲ့ရေခဲရေစုံခဲကိုဆယ်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်ရှင်။ဆယ်ပြီးထည့်ထားပြီးွားလို့ရှိရင်တော့အေးအောင်လို့ခဏစိတ်ထားပေးရမှာဖြစ်ပါတယ်ရှင်။
ခုလိုမျိုးမေတ္တာရဲ့အပင်ဘက်ကိုဖြဲကြည့်မယ်ဆိုလို့ရှိရင်လည်းအားလုံးအကျဉ်းကြီးရောက်တွေ့ရပြီးတော့မေတ္တာလုံးလေးရကြည့်ကြည့်လို့လည်းနဲ့တည်တည်လေးဖြစ်နေတာကိုလည်းတွေ့ရမှာဖြစ်ပါတယ်ရှင်။စိန်ထားတဲ့မေတ္တာလုံးလေးကိုသာရှိထားခံစီခြင်းနဲ့ဆိုလို့ရှိရင်တော့လေးလုံးနဲ့အိတ်ဒါမှမဟုတ်လေးလုံးနဲ့ပလတ်စတစ်ပူရဲကိုထည့်ပြီးတော့ဒီကိရတာအခဲခန်းထဲမှာထည့်ပြီးတော့သာရှိစားသုံးနိုင်ပါရဲ့ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်